hello ဆိုတော့ဒီဗီဒီယိုမှာတော့math related function တချို့ကိုကျွန်တော်ပြောပြမယ်math related function ပါလဲဆိုတော့သင်္ချာပူစာမျိုးပေါ့ဥပမာ double x equal 4 double y equal 5 double c တိုင်းမထားပဲထားလိုက်မယ်ဆိုတော့ math related function နဲ့မှာဒီသုံးပြောမလဲpromoter ဆိုတော့ပြပြမှာဒီကြီးစင်ငယ်လိုက်နှိုင်းရှင်တဲ့သဘောမျိုးဥပမာဆိုရင် standard max အဲ့မှာဆိုရင်ကျွန်တော်x, y ဆိုပြီးပေးလိုက်မယ်အဲ့ဒါသူကဘာကိုရှာပေးမှာလဲဆိုရင်ကျွန်တော်တို့ဒီ x နဲ့ y နဲ့မှာဘယ်သူကပို့ပြီးတော့ max ကြီးလဲဆိုတာရှာပေးလိမ့်မယ်ဒီမှာဆိုရင် x က4 y က5အဲ့ကြဒီမှာ5ဆိုပြီး output ထွက်လိမ့်မယ်5ဆိုပြီး output ထွက်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးပေါ့ဒီ max ရှိတယ်လို့ပဲသူနဲ့sin to minimum min လည်းရှိတယ် minimum ဆိုရင်သူကအငယ်ဆုံးစလုံးကိုရှာပေးလိမ့်မယ်4ပေါ့ okay ပြီးတော့ကျွန်တော်ပထမဆုံး video မှာပြောခဲ့ဒီလိုပေါ့နော်ဒီ include library ပဲထည့်တဲ့အခါမှာကျွန်တော်ဒီကသင်္ချာကိုသုံးမှာဖြစ်တဲ့အတွက် cmat ကိုထည့်ပေးရမယ် cmat library တွေဟာတွေကိုကျွန်တော်သုံးချင်တယ်ပေါ့ share include သုံးချင်တယ်အဲ့လိုမျိုးလုပ်ပေးရမယ်ဆိုတော့ဒါကိုခဏcomment ပြောလိုက်မယ် okay ပထမဆုံးကျွန်တော်ပြပြမှာကpower function ပေါ့ power တင်တဲ့ဟာ2 power 3တို့3 power 3တို့မှာ power ဆိုရင် pow ပြီးရင်အပွင့်ပိတ်လက်သေးကွင်းအဲ့ဒီမှာကျွန်တော်ပထမဆုံးတင်ခြင်းနဲ့ကဏ္ဍပေါ့ဥပမာ2ကို power တင်ခြင်းနဲ့ဘယ်လောက်တင်ခြင်းလဲ32.3 လို့ရေးလိုက်ရင် z က2 power 3ဖြစ်တော့မှာ2 power 3ဆို8ပေါ့8ထွက်လာလိမ့်မယ်ဒါပါတော့3 power 3 ဆိုရင်9 3 power 3 27 sorry 27ထွက်လိုက်မယ်ပြီးတော့နောက်တစ်ရှိတာက square root square root for 9ကိုရှာခြင်းနဲ့ဒါဆိုရင်9ကို square root တင်လိုက်ရင်3ထွက်လာမယ်9ကို square root ဆို3ထွက်လာမယ်ဒါတော့ square root function ဥမာ16ကိုကျွန်တော် square root တင်မယ်ဆိုရင်4ထွက်လာတယ်ဒါ square root ပြီးတော့နောက်ထပ်ဟောပေါ့ကျွန်တော် absolute absolute ဆိုတာကဒီထဲမှာ -9 ထွက်လိုက်ရင်သူ့ရဲ့ absolute value က9ပဲထွက်လာမယ် minus ကိုဖြတ်လိုက်တယ်အဲ့လိုပေါ့ဒီမှာဆိုရင်9-3 ထည့်မယ်ဆိုရင်3 -3 ထည့်မယ်ဆိုရင် sorry ကျွန်တော်နည်းနည်းလေးထည့်နေပြီတောင်းတာလေးပြီးတော့ sorry ပါ3ဆိုပြီးထွက်လာပြီပေါ့နော် -3 ဆိုရင်ဒီမှာ3ဆိုပြီးထွက်လာတယ် okay နောက်ထပ် function တစ်ခုကround ဆိုတဲ့ function round ကိုကျွန်တော် x ဆိုပြီးလိုက်ဒီ s မှာကျွန်တော်4.14 ဆိုပြီးထည့်ပေးလိုက်မယ်တကယ်လို့ round function ကဘယ်လိုလုပ်လို့လဲဆိုတော့4.14 ဆိုရင်ကျွန်တော်4ပြောင်းပြီးသွားလိမ့်မယ်သူကသူ့ရဲ့ပတ်ဘယ်လိုမလဲ round ဆိုတဲ့အတိုင်းများပတ်လေ value ကိုရှာပေးသွားတဲ့သဘောပဲဥပမာကျွန်တော် print လုပ်ကြည့်လိုက်မယ်ဆိုတော့ကျွန်တော်နည်းနည်းလေးထင်ရပြဘယ်ထင်နေရတယ်မသိဘူးပေါ့နော်ခိုင်းနော် okay sorry ပါဒီမှာ4ဆိုပြီးထုတ်လိုက်ကျွန်တော်ခုနကပြောတဲ့အတိုင်းပဲဒီမှာ 4.14 ကိုဒါခဏဖြတ်လိုက်မယ်ဗျာမြင်အောင် 4.14 ကိုဒီမှာround value ပေးလိုက်တဲ့အတွက် 4.14 4ဖြစ်သွားတယ်ပြီးတော့ round နဲ့နည်းနည်းဆင်တူတာပြောမလဲ seal ဆိုတဲ့တခုရှိတယ် seal ဆိုတဲ့ဟာကကျွန်တော် h ကိုပေးလိုက်ရင် seal ဆိုတော့ ceiling မျက်နှာကျက်ကိုပြောတာဆိုတော့ 4.14 ကနေ5ပြောင်းသွားလိမ့်မယ်သူကမျက်နှာကျက်ဆိုအပေါ်ပဲထောင်တက်မှာဗျာ sorry ပါ printer ထပ်ကြည့်မယ်5ဆိုပြီးထွက်လာတယ် 4.14 ဆိုတော့5ဆိုပြီးထွက်လာတယ်ထားပါတော့ 4.04 ဆိုပြီးထားရင်တော့သူက5ထွက်လာမှာဗျာ ceiling function ကအပေါ်ပဲသူကတက်ပြီးသွားမှာ okay ceiling function ရဲ့ပြောင်းပြန်ရတော့ floor ရှိရယ် floor ကကြထားပါတော့ကျွန်တော်9.99 ဆိုပြီးထားလိုက်ရင်လည်းသူကကျွန်တော်တို့9လို့ပဲပြမယ်10လို့မပြဘူးဘယ်လောက်ပဲမြင့်မြင့်ကျွန်တော်တို့ကသူက flow ဆိုတဲ့ဟာကိုပဲပြမယ်ဆိုတော့ကျွန်တော်ဒီနေ့ပြပြီးသွားတာကpower ကိုပဲပြရတယ်square power ကိုပြရတယ်ပြီးတော့ square root ကို surt ကိုပြရတယ်ပြီးတော့standard max ကိုပြောရတယ် standard minimum ကိုပြောရတယ် floor ကိုပြောရတယ်
round ကိုပြောတယ်ပြီးတော့ absolute ဆိုတဲ့ဟာကိုပြောတယ်ပြီးတော့seal ဆိုတဲ့ဟာကိုပြောတယ်ပေါ့နော် power ကတော့ချင်းချင်းလေးပဲ power တင်တာဥပမာ2 power 3ပါညာ square root ကျတော့ဒီ square root of ဘလောက် square root of 4ဆိုရင်2ရတယ်အဲ့လိုမျိုးmath ကကျတော့ variable တစ်ခုနှစ်ခုပဲဖြစ်ဖြစ် value နှစ်ခုပဲဖြစ်ဖြစ်ကြီးတဲ့ကဏ္ဍကိုရှာတာ minimum ကကျတော့ variable နှစ်ခုပဲဖြစ်ဖြစ် value နှစ်ခုပဲဖြစ်ဖြစ်ငယ်တဲ့ကဏ္ဍကိုရှာတာ floor ကကျတော့သူကသူ value ကြီးကဘယ်လောက်ပဲ 9.99 ဖြစ်နေ 9.9 ဖြစ်နေသူကတော့9ကိုပို့လိုက်ပါပဲအဲ့လိုမျိုးround ကကျတော့အဲ့လိုမဟုတ်ဘူး round ကကျတော့ 9.99 ဆိုရင်10ကိုပို့ပေးလိုက်မယ် 9.09 ဆိုရင်9ကိုပို့ပေးလိုက်မယ်အဲ့လိုမျိုး absolute ကကျတော့ minus ဒီကိုplus ပြောင်းပြပေါ့နော် minus 9ဆိုရင်9 absolute value ပေါ့ceiling ကကျတော့သူ့ဘာသူ9.09 ဖြစ်ဖြစ် 9.00001 ပဲဖြစ်ဖြစ်သူက10ကိုပို့ပေးလိုက်မှာအဲ့လိုမျိုးပေါ့ okay နားလေးလိမ့်မယ်လို့ထင်ပါတယ်